မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ February လ 10 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်မြောက်ပြည်မြို့နယ်မှာရှိတဲ့စစ်ကောင်စီလက်အောက်ခံ BGF ထိန်းချုပ်ထားတဲ့ကြောက်ခတ်ဒေသမှာပါကစ္စတန်နိုင်ငံသား9ဦးထက်မနည်းဟာတရုတ်ကြားဖြန့်ခိုင်းရဲ့ပိတ်လောင်နှိပ်စက်ညှဉ်းပန်းမှုကိုခံနေရတဲ့အတွက်ကူညီကယ်တင်ပေးပါရန်အကူအညီတောင်းခံလာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီလက်အောက်ခံကရင်နယ်ကြားဆောင်တပ်ကမြောက်ပြည်မြို့နယ်ကြောက်ခတ်ဒေသမှာကြားဖြန့်ခိုင်းများအခြေပြုတဲ့ဇုံအသစ်တချို့တိစောက်နေပြီးတော့အဲ့ဒီနေရာများမှာပါကစ္စတန်နိုင်ငံသား9ဦးထက်မနည်းဟာလူကုန်ကူးခံထားရတယ်လို့သိရပါတယ်အတင်းအကျပ်အလုတ်ခိုင်းခံနေရပြီးတော့ကြားဖြန့်ခိုင်းများကတတ်မှတ်ထားတဲ့ငွေကြေးပမာဏကိုလိမ်လည်ရယူပေးနိုင်ခြင်းမရှိတဲ့အတွက်ကယ်ဆယ်ပေးပါရန်အဆင့်ဆင့်အကူအညီတောင်းခံလာခြင်းဖြစ်တယ်လို့သိရပါတယ်ကျွန်တော်တို့စီရောက်နေတဲ့အချိန်မှာအချိန်က2လလောက်ရှိနေပြီကြောက်ခတ်ဘက်မှာလူကုန်ကူးခံထားရတယ်ကြားဖြန့်ခိုင်းကသူတို့ကိုဖမ်းပြီးတော့ငွေလိမ်ခိုင်းထားတာတတ်မှတ်ထားတဲ့ငွေပမာဏမရတော့အမျိုးမျိုးနှိပ်စက်ညှဉ်းပန်းခံနေရပါတယ်ဓာတ်ပုံတွေကိုပို့ပြီးတော့အကူအညီတောင်းထားတာအခုတော့ရှီသေးလားတေသွားပြီလားတော့မသိဘူးဓာတ်ပုံတွေအရတော့အတော်ကိုညှဉ်းပန်းနှိပ်စက်ခံထားရတယ်လို့ထိုင်းမြန်မာနယ်စပ်မဲဆောက်ဘက်အချမ်းကလူမှုကယ်ဆယ်ရေးလုပ်သူကပြန်လည်ပြောပြထားပါတယ်အဲ့ဒီပါကစ္စတန်နိုင်ငံသားများရဲ့အကူအညီတောင်းခံမှုများကိုလည်းထိုင်းအရာရှိများကလည်းရရှိထားပြီးတော့ကယ်ဆယ်နိုင်ရေးအတွက်နီလန်မျိုးစုံနဲ့စ조사ခဲ့ကြတယ်လို့သိရပါတယ်။မြောက်ပြည်မှာရှိတဲ့ကြားဖြန့်ဇုံနေရာများမှာမြန်မာနိုင်ငံဘက်က software engineer တချို့နဲ့စောက်လုပ်ရေး engineer များအလုပ်လုပ်ကိုင်နေကြပြီးတော့မြန်မာနိုင်ငံသားတွေကိုတော့နှိပ်စက်မှုမရှိဘူးလို့ပြောပါတယ်။မြန်မာများဟာလွတ်လပ်စွာသွားလာနိုင်ပြီးတော့ညှဉ်းပန်းနှိပ်စက်မှုခံနေရတဲ့သူတွေကတော့တရုတ်အပါအဝင်တရုတ်နိုင်ငံသားများအပါအဝင်နိုင်ငံသားများသာဖြစ်တယ်လို့သိရပါတယ်။ကြားဖြန့်ဇုံနေရာတွေဆိုတာဟာမြို့တော်တစ်ခုနိုင်ငံတစ်ခုလိုမျိုးလိုချင်တာတွေအကုန်လုံးရရှိအောင်လို့ဖန်တီးထားတဲ့နေရာတွေဖြစ်တယ်လို့သိရပါတယ်။အဲ့ဒီကြားဖြန့်ဇုံနေရာမှာအလုတ်လုပ်ခဲ့ပြီးတော့လွန်ခဲ့တဲ့ရက်ပိုင်းကမှပြန်လည်ထွက်လာတဲ့မြန်မာတအုပ်ကရှင်းပြထားပါတယ်တရုတ်လူမျိုးကမရှိဘူးဆိုရင်လူအယောက်3သိန်းလောက်ရှိမယ်ဧက90ဝန်းကြီးထဲမှာမြို့တော်ကြီးလို့လှုပ်ထားတာအလုတ်လောက်တာကမြန်မာနိုင်ငံသားက30%လောက်တော့ရှိတယ်မြန်မာတွေကတော့စောက်လို့ရေးလှုပ်သားနဲ့ internet software engineer တွေများပါတယ်မြန်မာတွေကိုတော့အဲ့လိုမျိုးရိုက်နှက်တာမရှိဘူးအဓိကရိုက်တာကနိုင်ငံသားတွေကိုရိုက်တာလျှက်စစ် short ဒုတ်တွေကြာဖို့တွေနဲ့ရိုက်နှက်တယ်ရိုက်ရင်းနဲ့တေသွားတာတွေလည်းတွေ့ဘူးတယ်အဲ့ဒီထဲမှာလောင်းကစားယုံ KTV အနှိတ်ခမ်းဖာခမ်းစားတောက်ဆိုင်စူပါမားကတ်နဲ့ငွေလဲစင်တာတွေအစုံရှိပါတယ်လို့အဲ့ဒီလွတ်လာတဲ့မြန်မာကရှင်းပြထားပါတယ်ဖေဖော်ဝါရီလ9ရက်နေ့မှာထိုင်းနိုင်ငံကလောင်စာဆီနဲ့လျှက်စစ်မီးများဖျက်တောက်လိုက်မှုကြောင့်ကြားဖြတ်လုပ်ငန်း40%နီးပါးထိခိုက်သွားပြီးတော့မီးစက်ဆိုလာလျှက်စစ်မီးနဲ့ Starlink ဂျိုဒူများနဲ့လုပ်ငန်းများကိုဆက်လက်ပြီးတော့လုပ်ကိုင်နေကြဆဲဖြစ်တယ်လို့သိရပါတယ်မြောက်ရီမျိုးကကြားဖြတ်တချို့ဟာဖျားသုံးစုဘက်ကိုရွှေ့ပြောင်းမှုများရှိနေပြီးလူကုန်ကူးခံနေရတဲ့သူတွေကိုပါတပါးတဲ့ BGF တွေ DKBA ရဲ့ကားတွေနဲ့ပြောင်းရွှေ့ပေးခဲ့ကြတယ်လို့ပြောဆိုထားပါတယ်လုပ်ငန်းတွေကတော့စပြီးတော့ထိခိုက်နေပါပြီအရင်ကနေရောညရောလောက်တာပါအခုကတော့နေဘက်ကိုဦးစားပေးလုပ်ပြီးတော့ညပိုင်းကိုတော့အဆိုင်တွေလျှော့တယ်ဖျားသုံးစုဘက်တွေကိုလည်းတရုတ်တွေနဲ့လူကုန်ကူးခံရတဲ့အလုပ်သမားတွေကားတွေနဲ့ရွှေ့နေတာတွေရှိတယ်လို့အဲ့ဒီမြန်မာကရှင်းပြထားပါတယ်ကြားဖြန့်လုပ်ငန်းစုံများမှာလူကုန်ကူးခံလာရတဲ့အလုပ်သမားများအပေါ်ညှဉ်းပန်းနှိပ်စက်မှုများဟာ social media နဲ့ပြင်ပကလူတွေသိရှိထားတာတဲ့ကိုပုံမဆိုးဝါးကြောင်းပြောဆိုထားပါတယ်အဲ့ဒီစုံများမှာအလုပ်လုပ်နေတဲ့မြန်မာနိုင်ငံသားများကိုမိမိနဲ့မဆိုင်ရင်ဝင်မပါကြရန်ပြင်ပကိုသတင်းပေါက်ကြားမှုမရှိစေရန် BGF ကအထူးချင်းချောက်ထားတယ်လို့သိရပါတယ်အခု social media တွေပေါ်မှာတက်နေတဲ့ကျင်စက်နဲ့ရိုက်တာနှက်တာဗီဒီယိုတွေထက်ကိုအထဲမှာဒီထက်ပိုဆိုးတယ်ထွက်ပြေးလို့ပြန်ပြီးရင်လည်းအယိုးတွေကိုကျိုးသွားတဲ့အထိကိုရိုက်ပြီးတော့မြေအောက်ခန်းတွေထဲမှာလက်ထိပ်တွေတန်ကြိုးတွေခတ်ပြီးတော့ပြစ်ထားတာတေသွားတဲ့သူတွေလည်းအများကြီးပဲသတ်မှတ်ထားတဲ့ငွေပမာဏမရရင်ထမင်းမကျွေးပဲနဲ့နှစ်ပတ်တိတွေတိုက်ပိတ်ထားတာတကိုယ်လုံးချွတ်ပြီးတော့အမောင်ကန်းထဲမှာပိတ်ထားတာလက်စစ်တွေကိုတူနဲ့ထုပြီးတော့ရိုက်ချိုးတာအဲ့ဒါမျိုးတွေနှိပ်စက်တာအဲ့ဒီအထဲထဲမှာလဲလူအချင်းချင်းပြန်ရောက်တာတွေလည်းရှိတယ်အထူးသဖြင့်မိန်းကလေးတွေပေါ့တရုတ်မိန်းကလေးတွေဆိုရင်အသက်15နှစ်ကနေအသက်50လောက်အထိရောင်းစားခံထားရတာတွေရှိတယ်အဲ့ဒီမိန်းကလေးတွေကအကုန်ဖာတန်းရောက်တာပဲနောက်တစ်ခုကလိုင်းဘော်ကနေဓာတ်ရိုက်ကောင်မလေးငယ်ငယ်လေးတွေကိုလိန်ဆက်ဆံပြပြီးတော့ငွေလိမ်လို့ရမဲ့လူခေါ်တာတွေကိုလည်းလုပ်တယ်တကယ်ကိုငရဲပါပဲလို့၎င်းကရှင်းပြထားပါတယ်ကြားဖြန့်လုပ်ငန်းလုပ်ကင်ကြတဲ့တရုတ်များဟာမြန်မာမှတ်ပုံတင်နဲ့မြန်မာ passport ထိုင်းနိုင်ငံတောင်ပေါ်သားကတ်များနဲ့တရုတ်နိုင်ငံသားမှတ်ပုံတင်များရှိကြပြီးတော့အဲ့ဒီမှတ်ပုံတင်များနဲ့လိုအပ်တယ်လို့ထိုင်းမြန်မာနယ်စပ်ဘက်ကိုဝင်ထွက်သွားလာနေကြကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းမုံရွာမြို့နယ်မုံရွာချောင်းဦးလမ်းပိုင်းတနေရာမှာစစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရာ၄ဦးပွဲချင်းပြီးတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကဖေဖော်ဝါရီလ9ရက်နေ့မနက်၈ နာရီခွဲအချိန်ကမုံရွာမြို့နယ်တောပူရွာပြူစောတိစခန်းကစစ်သားပြူစောတိများအင်အား30ခန့်ဟာမုံရွာချောင်းဦးလမ်းပိုင်းလုံခြုံရေးယူရန်အတွက်ထွက်လာပြီးတဲ့နောက်၎င်းတို့စုရက်နေရာမှာတောက်စားနေခဲ့ကြတယ်လို့သိရပါတယ်။တော်လိုင်းရေးတပ်ကအထူးပြုလုပ်ထားတဲ့ဗရေသာမိုင်း3လုံး point 1 point နဲ့2လုံး point 1 point နဲ့မိုင်းဆွဲတိုက်ခိုက်ရာ၄ဦးစလုံးပွဲချင်းပြီးတေပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အင်အားက30လောက်ရှိပါတယ်။မိုင်းကိုဖင်ခုထိုင်နေကြတာကွက်တီပဲဆွဲလိုက်နိုင်ခဲ့တယ်
ပွဲချင်းပြီး၄កောင်သေးတဲ့၄កောင်ကိုတော့တောပုရွာတဲကိုကားနဲ့တည်သွားတာကျန်တဲ့သူတွေကိုတော့လူနာတင်ကား၃စီးနဲ့မုံရွာစစ်ဆေးရုံထဲကိုတည်သွားပါတယ်ဒဏ်ရာရတဲ့သူတွေထဲမှာထပ်ပြီးတော့တေးတာရှိအောင်မယ်စုံစမ်းလို့မရသေးလို့ပါလို့ People Defense Force South မုံရွာကတာဝန်ရှိသူတို့ကရှင်းပြထားပါတယ်၎င်းတိုက်ခိုက်မှုကိုမုံရွာခရိုင်အမှတ်7တပ်ရဲ People Defense Force South မုံရွာတပ်ဖွဲ့ဝင်များကလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတော့မုံရွာမန္တလေးလမ်းပိုင်းကိုအသုံးပြုနေကြတဲ့ပြည်သူများအနေနဲ့စစ်ကောင်စီရဲ့ကားတန်းများနဲ့တွေ့ပါကခဝေးဝေးကနေပြီးတော့ရှောင်ရှားကြရန်နဲ့တိုက်ပွဲဖြစ်ပွားနေတာနဲ့ကြုံတွေ့ပါကရောက်နေတဲ့နေရာမှာရက်တန့်ပေးကြရန်မြစ်တာရက်ခံထားပါတယ်အလားတူပဲမန္တလေးတိုင်းငန်းစုံမြို့နယ်မြို့သားရဲစခန်းကနေထွက်လာတဲ့စစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခိုက်ရာစစ်သားတအုပ်တေဆုံးခဲ့ကြောင်းနဂနီပြောက်ကြားတပ်ဖွဲ့မြင်းဆန်ကတာဝန်ရှိသူတို့ကပြောပြထားပါတယ်မနေ့ကဖေဖော်ဝါရီလ9ရက်နေ့မနက်9:00နာရီခန့်ကငန်းစုံမြို့နယ်မြို့သားရဲစခန်းကရဲနှက်ဦးဟာရဲစခန်းနဲ့မီတာ200ခန့်အကွာဈေးထဲမှာရှိတဲ့ပြည်သူများထံကနေပြီးတော့ပစ္စည်းများလူရရန်နဲ့ကင်းပတ်ထွက်လာတဲ့အချိန်နဂနီပြောက်ကြားတပ်ဖွဲ့မြင်းပြန်ရဲဘော်များကပရိသာမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ရာရဲတအုပ်ပွဲချင်းပြီးတေဆုံးပြီးတော့တအုပ်ကတော့ဒဏ်ရာအပြင်းထန်ရသွားတယ်လို့သိရပါတယ်အခုလိုမျိုးမိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်တေဆုံးထိခိုက်ဒဏ်ရာရသွားတဲ့ရဲများကိုကားနဲ့လာရောက်တည်ယူတဲ့အချိန်မှာထပ်မံပြီးတော့မိုင်းတလုံးနဲ့မိုင်းဆွဲတိုက်ခိုက်ရာနှစ်ဦးဒဏ်ရာအပြင်းထန်ရရှိသွားတယ်လို့သိရပါတယ်ဒဏ်ရာရတဲ့သူတွေထဲမှာမင်းနေကုန်းရဲစခန်းကရဲတပ်သားလင်းအောင်ဆိုသူပါဝင်ပြီးတော့၎င်းတို့ကိုမြို့သားစေးရုံကနေတဆင်မန္တလေးစေးရုံကိုထပ်မံပို့ဆောင်လိုက်တယ်လို့သိရပါတယ်ရဲစခန်းနဲ့ဈေးကမလန်းမကမ်းမှာရှိတာဆိုတော့ကင်းပတ်ရဲနဲ့ဈေးထဲမှာရှိတဲ့ပြည်သူတွေစီကနေလိုချင်တဲ့ပစ္စည်းတွေကိုယူဖို့ပါနှစ်ကောင်ထွက်လာတာပါတကောင်ကတော့ဒူးစစ်ကနေပြတ်ထွက်သွားတာတကောင်ကတော့နေရာမှာတင်ပွဲချင်းပြီးတည်တယ်အဲ့ဒီလူတွေကနောက်ထပ်ကားနဲ့လာကောက်တာအဲ့ဒီမှာထပ်ခွဲလိုက်တော့နှစ်ကောင်ထပ်ပြီးဒဏ်ရာရတယ်စုစုပေါင်း2ဦးတည်တယ်3ဦးအပြင်းထန်ဒဏ်ရာရတယ်ဒဏ်ရာရတဲ့သူတွေကိုတော့မြို့သားစေးရုံကမနိုင်လို့ဆိုပြီးတော့မန္တလေးစေးရုံကိုထပ်ပို့လိုက်တယ်လို့သိရတယ်လို့နဂနီပြောက်ကြားတပ်ဖွဲ့မြင်းညာကတာဝန်ရှိသူတို့ကရှင်းပြထားပါတယ်ဒီကနေ့ဖေဖော်ဝါရီလ10ရက်နေ့မှာလဲမြို့သားစက်မှုစုံအတွင်းမှာစစ်ကား2စီးနဲ့စစ်ကောင်စီတပ်သားများရောက်ရှိနေပြီးတော့ပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်သားများနေထိုင်သွားလာရာပတ်ဝန်းကျင်ကနေပြီးတော့ရှောင်ရှားသွားလာမှုတွေပြုလုပ်ကြရန်နဲ့ခရီးသွားပြည်သူတွေရဲ့ကားတွေအနေနဲ့လဲည8နာရီခွဲကျော်ပါကဖြတ်တန်းသွားလာခြင်းတွေမပြုလုပ်ကြဘဲနဲ့ရန်နာပေးကြပါရန်တော်လိုင်းတပ်ဖွဲ့များကမြစ်တာရက်ခံထားကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းဆက်လင်းမြို့နယ်ဆယ်ကန်ကျေးမှာအနီးတိုက်ပွဲမှာစစ်ကောင်စီတပ်သား2ဦးသေဆုံးပြီး PDF တပ်ဖွဲ့ဝင်2ဦးကြာဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလ10ရက်နေ့ဆက်လင်းမြို့နယ်ကံပြားရဲစခန်းကိုစစ်ကား9စီးနဲ့စစ်သားအင်အား100ကျော်ပို့ဆောင်ခဲ့တယ်လို့သိရပါတယ်။အဲဒီနောက်မှာတော့ဖေဖော်ဝါရီလ9ရက်နေ့မနက်8:00နာရီခန့်မှာလင်းစင်းတိုက်နယ်ဆယ်ကန်ရွာကိုရောက်ရှိလာပြီးတော့လင်းစင်းရွာမှာရှိတဲ့စစ်ကောင်စီတပ်သားများနဲ့ပူးပေါင်းကအင်အား150ကျော်စစ်ကြောင်း3ကြောင်းဖြန့်ခွဲပြီးတော့လက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ကအုံတော်ကျေးရွာဘက်ကိုတက်လာတဲ့အတွက်တော်လိုင်းပူပေါင်းတပ်ဖွဲ့များနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲဟာမနက်9:00နာရီခွဲအချိန်ကစတင်ပြီးတော့2နာရီကျော်ကြာအောင်အပြန်အလှန်ပစ်ခတ်မှုတိုက်ပွဲဖြစ်ပွားခဲ့ကလက်နက်အင်အားမမျှတဲ့အတွက်တော်လိုင်းပူပေါင်းတပ်ဖွဲ့ဘက်ကပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာတော်လိုင်းတပ်ဖွဲ့ဝင်များထောင်ထားတဲ့မိုင်းထိမှန်ခြင်းပြစ်ခတ်တဲ့ကြီးစံများထိမှန်ခြင်းတို့ကြောင့်စစ်ကောင်စီတပ်သား2ဦးပွဲချင်းပြီးတေဆုံးက17ဦးဒဏ်ရာရရှိသွားတယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုမင်းဘူးခရိုင်အမှတ်9တပ်ရင်မင်းဘူးခရိုင်အမှတ်1တပ်ရင်ဒေါင်းစစ်အောင် LPDF နဲ့ဘာမာအာမီ BA အဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့မင်းဘူးခရိုင်အမှတ်9တပ်ရင်ကတက်ခွဲမှုငကားလေးခေါ်နိုင်ထက်ဦးကောင်းကိုကြီးစံထိမှန်ကကြာဆုံးသွားခဲ့ရတယ်လို့သိရပါတယ်။တော်လိုင်းပူးပေါင်းတပ်ဖွဲ့များဆုတ်ခွာပေးရပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်သားများဟာမနက်7:40မိနစ်မှာအုံတော်ကြီးပါအတွင်းကိုဝင်ရောက်ကပြည်သူပိုင်ပစ္စည်းများကိုခိုးယူပြီးတော့နေအိမ်များကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။ဒါအပြင်နေ့လယ်12:00နာရီခန့်မှာမြောင်းကြီးရွာကိုထပ်မံဝင်ရောက်ကပြည်သူပိုင်ပစ္စည်းများကိုခိုးယူပြီးနေအိမ်များကိုထပ်မံမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲဒီနောက်မှာတော့ပြည်သူပိုင်ပစ္စည်းများကိုစစ်ကားတွေနဲ့တင်ဆောင်ပြီးတော့နေ့လယ်2နာရီခွဲအချိန်လောက်မှာပြန်လည်ဆုတ်ခွာသွားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းရွှေဘုံမြို့နယ်တဲသီးတော်ပြူစောတိရွာကနေအငတ်ဘေးနဲ့ကြုံပြီးတော့ထွက်ပြေးလာတဲ့ပြည်သူ9ဦးကို PDF ရဲဘော်များကကယ်ထုတ်ပြီးတော့ကောင်းမွန်စွာစောင့်ရှောက်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလ10ရက်နေ့နဲ့9ရက်နေ့တွေမှာတဲသီးတော်ပြူစောတိရွာကနေထွက်လာတဲ့အသက်68နှစ်အရွယ်ဦးကျွေစွန်းအသက်82နှစ်အရွယ်ဒေါ်ဝိုင်းအသက်68နှစ်အရွယ်ဦးဝင်းအသက်42နှစ်အရွယ်ကိုငနိုင်အသက်38နှစ်အရွယ်ကိုလှမင်းအသက်82နှစ်အရွယ်ဒေါ်နွယ်နဲ့အသက်90အရွယ်ဒေါ်တင်ဤတို့ဖြစ်တယ်လို့သိရပါတယ်။အခုလိုမျိုးထွက်ပြေးလာခြင်းဟာထမင်းမစားရဘဲနဲ့ပဲကိုပြုတ်ပြီးစားနေရတာဟာရက်20လောက်ရှိနေပြီဖြစ်ပြီးအငတ်ဘေးကြုံပြီးတော့ဒုက္ခရောက်နေခြင်းကြောင့်ထွက်လာခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။လက်နက်ကိုင်ပြူစောတိများဟာလည်းရိတ်ခါပြက်လက်ပြီးတော့ငတ်ပြက်နေကြပြီလို့ပြောဆိုထားပါတယ်။ဒါကြောင့်
တဲသီးတော့ပြူစောတိရွာကပြည်သူများအနေနဲ့ထပ်မံပြီးတော့ထွက်ပြေးလိုပါကချိတ်ဆက်ဆောင်ရွက်ပြီးတော့ကဲထုတ်ပေးမှာဖြစ်ပြီးတော့လက်နက်ကိုင်းဆောင်ထားတဲ့ပြူစောတိများဟာလည်းအလင်းဝင်ခြင်းနဲ့ဆိုရင်ချိတ်ဆက်ဆောင်ရွက်ပြီးတော့ကဲထုတ်ပေးမှာဖြစ်ပြီးတော့လက်နက်တွေယူဆောင်လာပါကထိုက်တဲ့စုငွေများကိုလည်းချင်းမြင့်ပေးသွားမှာဖြစ်ကြောင်းဗိုလ်ကြားရိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူကပြောဆိုထားပါတယ်အခုလိုမျိုးထွက်ပြေးလာသူများကိုဗိုလ်ကြားရိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဗိုလ်ဂျပန်ကြီးပြည်သူ့ကာကွယ်ရေးအဖွဲ့တို့ကတွားရောက်ကူညီကဲထုတ်ပြီးတော့ကောင်းမွန်စွာစောင့်ရှောက်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းပေါင်းမြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကမကြီးစင်ရွာသားကိုဝင်းစိုးကိုမိရှို့တပ်ဖြတ်ပြီးတော့နေအိမ်အများပြားကိုမိရှို့ဖျက်ဆီးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလအတွင်းကစတင်ပြီးတော့မြိုင်မြို့နယ်စက်မှုနှစ်ကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများဟာပေါင်းမြို့နယ်အတွင်းမှာရှိတဲ့ကျေးရွာများကိုဝင်ရောက်စီးနှင်းမိရှို့ဖျက်ဆီးနေခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းဟာမကြီးစင်ရွာကိုလည်းဝင်ရောက်စီးနှင်းမိရှို့ခဲ့ပြီးတော့ကျေးရွာနေပြည်သူကိုဝင်းစိုးကိုမိရှို့တပ်ဖြတ်ကနေအိမ်အများပြားကိုလည်းမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းကြောင့်ထောင်နဲ့ချီတဲ့ပြည်သူများဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပြီးတော့လက်ရှိအချိန်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းဟာပေါင်းမြို့နယ်ကုတ်ကိုစုပြူစောတိရွာကပေါင်းမြို့နယ်နဲ့မြိုင်မြို့နယ်အဆက်ကိုပြန်လည်ဆုတ်ခွာနေပြီးတော့စစ်ကြောင်းထိုးရတလျှောက်မှာလဲလက်နက်ကြီးများနဲ့ရန်သားပစ်ခတ်မှုများကိုလှုပ်ဆောင်နေတယ်လို့သိရပါတယ်စစ်ခွေးစစ်ကြောင်းကမြိုင်ဆက်မှုနှစ်ကနေပြီးတော့လာတဲ့စစ်ခွေးစစ်ကြောင်းပဲပေါင်းမြို့နယ်တဲကိုစစ်ကြောင်းထိုးနေတာကြားပြီးရွာတွေကိုလည်းတောက်လျှောက်ဝင်ပြီးတော့စီးနှင်းနေလို့ထောင်နဲ့ချီတဲ့ပြည်သူတွေဟာတိမ်းရှောင်နေရတော့မှာပဲမကြီးစင်ရွာကိုလည်းစစ်ခွေးတွေကမီးရှို့သွားလို့ရေးပြရွာအနီးကနေအိမ်တွေကိုလည်းမီးရှို့သွားတယ်စစ်ခွေးစစ်ကြောင်းကရှိနေသေးလို့ပျက်စီးဆုံးရှုံးတဲ့နေအိမ်အရေးအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးပြည်သူတအုပ်ကိုလည်းမီးရှို့တပ်ဖြတ်သွားတယ်လို့သိရတယ်လို့ဒေတာတွင်သတင်းရင်းမြစ်ကပြောပြထားပါတယ်အဲ့ဒီစစ်ကြောင်းဟာပေါက်မြို့နယ်မကြီးစင်ကျေးရွာကိုမီးရှို့ဖျက်ဆီးပြီးတော့ကျေးရွာနေပြည်သူဦးတန်းပူဒေါ်စောကြီးတို့ရဲ့တာကိုဝင်းစိုးကိုမီးရှို့တပ်ဖြတ်သွားတယ်လို့ MGS ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းဗတောင်းမြို့နယ်မှာဒုမြို့နယ်အုပ်ချုပ်ရေးမှူးချစ်ကိုကိုနဲ့အပေါင်းပါဖြူကျဲတို့ကလူငယ်များကိုဖမ်းဆီးပြီးတော့စစ်မှုထမ်းလူစားထိုးအယောင်းဝယ်ပြုလုပ်ကလူငယ်တပ်ဦးကိုငွေကျပ်380ဈေးပေါက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အေအေရဲ့ထိုးစစ်ကဗတောင်းမြို့နယ်အဆက်အထိကိုရောက်ရှိလာတဲ့အချိန်မှာဗတောင်းမြို့နယ်အုပ်ချုပ်ရေးအဖွဲ့ကကြေးရွာများမှာစစ်မှုထမ်းတပ်သားတစ်များအဖြစ်နဲ့စုဆောင်းရန်ပေါ်တာဆွဲဖမ်းဆီးမှုများပုံမလှုပ်ဆောင်လျက်ရှိပြီးတော့ငွေညစ်လူစားထိုး40ချင်းများလည်းရှိနေတယ်လို့သိရပါတယ်။ဖမ်းဆီးခံရသူလူငယ်တွေတဲကငွေကြေးတက်နိုင်သူများအနေနဲ့အနည်းဆုံးငွေကျပ်380ကနေ320အထိတောင်းယူပြီးတော့ပြန်လွတ်ပေးနေတယ်လို့သိရပါတယ်။ငွေကြေးမတက်နိုင်သူများကိုလူစားထိုးပြီးတော့စစ်တပ်ထဲချင်းများကိုလည်းလှုပ်ဆောင်နေတယ်လို့သိရပါတယ်။အခုလိုမျိုးလူငယ်များကိုဖမ်းဆီးနေမှုများကိုဗတောင်းမြို့နယ်ဒုတိယအုပ်ချုပ်ရေးမှူးချစ်ကိုကိုနဲ့အပေါင်းအပါဖြူကျဲတို့ကဥဆောင်ပြီးတော့လှုပ်ဆောင်နေခြင်းဖြစ်ပြီးမြို့နယ်အုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌအောင်သူရနဲ့အဖွဲ့ဝင်1ဗိုလ်မှူးဖြိုးသူစိုးတို့ကနောက်ွယ်ကနေပါဝင်ကအကျိုးအမြတ်တွေရယူနေကြတယ်လို့သိရပါတယ်။ကြေးရွာများအနေနဲ့စစ်တပ်ကဝင်ရောက်ပြီးတော့ပေါ်တာဆွဲမှုမဖြစ်ပေါ်စေရန်အတွက်လစဉ်ငွေကျပ်380သူတို့ကိုအနည်းဆုံးကောက်ခံပေးနေရတယ်လို့သိရပါတယ်။အဓိကလူဖမ်းနေတာကချစ်ကိုကိုနဲ့ဖြူကျဲတို့ကဖမ်းတယ်။ဥပမာဗတောင်းကနေစစ်မှုထမ်းတပ်သားကိုတစ်လကိုအယောက်20ပေးရမယ်ဆိုရင်သူတို့က40-50လောက်ဖမ်းတယ်။ပြီးရင်ငွေနဲ့ရွေးနိုင်တဲ့သူတွေကိုပြန်လွှတ်တယ်။အဲ့ဒါကအနည်းဆုံး380ပဲ။ရွာတွေကလည်းလာတိုင်းလိုပေါ်တာမဆွဲအောင်ဆိုပြီးတော့တရွာကို380ပေးခိုင်းတယ်။သူတို့ကတော့တွေးသမျှအကုန်ဖမ်းပြီးတော့စစ်မှုထမ်းလွှတ်ရမယ်သူတွေကိုလွှတ်တယ်။လူစားထိုးဖို့ဆိုပြီးတော့ငွေလိုက်တောင်းတယ်။ပြီးရင်သူတို့ဖမ်းထားတဲ့သူတွေကိုအစားထိုးပြီးထည့်ပေးတယ်လူအယောင်းဝယ်လုပ်နေကြတာပေါ့မြို့နယ်အုပ်ချုပ်ရေးအောင်သူရနဲ့ဗိုလ်မှူးဖြိုးသူစိုးတို့ကလည်းအကျိုးမြတ်ရတယ်သူတို့ကတော့နောက်ွယ်ကနေအဓိကချိုးကင်နေတာလို့မြို့နယ်အုပ်ချုပ်ရေးအတိုင်းဝိုင်းသတင်းရင်းမြစ်ကပြောပြထားပါတယ်ဗတောင်းမြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့မြို့နယ်အုပ်ချုပ်ရေးအဖွဲ့ကSN စစ်ချင်းဆိုင်ကယ်လိုင်စင်နဲ့လူလိုင်စင်စစ်ချင်းတို့ကိုအကြောင်းပြပြီးတော့လူငယ်များနဲ့လူကြီးများအပါအဝင်အမျိုးသားများကိုဖမ်းဆီးနေတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့စစ်မှုထမ်းဥပဒေနဲ့ချိတ်ဆက်ပြီးစစ်မှုထမ်းရမယ်ဆိုပြီးတော့ငွေကြေးအဓမ္မတောင်းခံမှုများကိုလှုပ်ဆောင်နေခြင်းဖြစ်တယ်လို့သိရပါတယ်။ရွာတွေကိုစစ်မှုထမ်းပေါ်တာဝင်မဆွဲပါဘူးဆိုပြီးတော့တစ်လကို380တောင်းမိမယ်လေကြေးရွာရဲ့ပြင်ပမှာတော့အာမမခံဘူးဆိုပြီးတော့ရွာအပြင်မှာတွေ့ရင်ကြုံသလိုအကုန်လုံးကိုပေါ်တာဆွဲတာပါပဲလို့ဒေသခံပြည်သူတို့ကတိုင်ကြားထားပါတယ်။အေအေကပဲခူးတိုင်းဗတောင်းမြို့နယ်နဲ့ရခိုင်ပြည်နယ်အဆက်မှာရှိတဲ့မိုးထီတောင်စစ်တပ်စခန်းကိုဇန်နဝါရီလ26ရက်နေ့ကသိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီကဗတောင်းမြို့နယ်ကိုအင်အားတွေဖြည့်တင်းကစခန်းပြန်လည်ရရှိရေးအတွက်ထိုးစစ်ဆင်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက်Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်ကင်းရှင်းပြီးတော့လုံခြုံစိတ်ချပြီးကျန်းမာပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ